ုညာ YouTube Channel ကိုအားပေးကြည့်ရှုနေကြသူများအားလုံးကိုမင်္ဂလာပါလို့ကျွန်တော်ဖုန်းပြထင်မှနှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာကျွန်တော်ဇာယိဆရာဆရာတွင့်တယ်ဤကမ္မဖလှဆိုတဲ့ဝတ္ထုအစားအုပ်လေးကိုဇာသိမ့်ပိုင်းနေဖြင့်ဆက်လက်ဖတ်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်နဲ့အတူအဆုံးထိလိုက်ပါနားဆင်ခံစားကြည့်တော်မူကြပါဦးခင်ဗျာကျွန်ုပ်ဤကဲ့သို့တယောတော်ဘာပြည့်တဲ့လာဒီကိုဦးစိန်မောင်ပြုံးစေးစေးနဲ့ကြည့်နေဤသူဤအပြုံးမှာယုံယိုပြုံးစင်မဟုတ်ပဲအရနာကြ၍ဘဝတုံးသောအခါမျိုး၌ပြုံးသောဘဝထပ်ပန်းကျိုးအပြုံးမျိုးသာဖြစ်သည်ကိုကျွန်ုပ်သတိထားမိဤကျွန်ုပ်အိမ်ပေါ်သို့ရောက်၍သူ့အနာသို့ချဉ်ကပ်မိသည်၌ဦးစိန်မောင်ကဟွခနဲကြို့ထိုးသလိုတစ်ချက်ရေတံပြုတ်ကကဲစောသားဘုကံကောင်းဘာများလူချင်းပြန်လို့ညာကြီးမင်းကြီးမှလိုက်လာရပြန်တယ်ဗျာခုမင်းလည်းရကျွန်ုပ်မှအဖြစ်ရကွာကြနေသူအားဆန်းဆန်းများကိုမိရှွေရန်ကြံသလားဟုကျွန်ုပ်မေးလျင်သူကခမရွံ့နေသလားခုပြန်၍မေးပါကအတော်ခက်ပေလိမ့်မည်ထို့ကြောင့်တခြားတော့မဟုတ်ပါဘူးဗျာမနှက်ခံကြရင်ကျွန်တော်ကလည်းခရီးထွက်မိဆဲဆဲမို့ခမစီကဆန်အိတ်300ကိစ္စကိုပြည့်ပြတ်အောင်စီမံခြင်းလို့အခုညကိုပဲအချိန်ရလို့လိုက်လာခဲ့တာပဲခုတစ်ဖက်ကလှည့်၍ပြောရသည်၌ဥစိန်မောင်လည်းဘဝထပ်ပန်းကျိုးအပြုံးမျိုးထပ်၍ပြုံးကဟွခနဲကျွတ်တိုးတန်နှင့်ရေပြန်ရင်ခမဆန်အိတ်300ကိုကျွန်တော်ရောင်းစားလိုက်ပြီလေရောင်းစားလို့အတန့်နဲ့တော့ဒီနေ့ကွဲကြပါပါကောခမစီကိုကျွန်တော်ရောက်တော့အိတ်ထဲမှာငွေတွေပါပါသေးရဲ့ဒီငွေတွေအနှစ်ထောင်ဝိုင်းကိုဝင်ပြီးအပွားတင်တာမှာမပွားပဲတစ်ချက်ထင်းနဲ့ပိန်သွားလို့ဒိုင်ကပေးလိုက်တဲ့အရပလင်းကိုမဝမှဆုလို့ကျုပ်ဘာသာကျုပ်တလုံးထက်ဝယ်ပြီးခုနကပဲပြန်ရောက်တယ်ဟုတ်ရုံစည်စည်လွတ်ကားအားလေးရှာလေးနဲ့မင်းပြောလိုက်တဲ့ဖြင့်ကျွန်တော်လည်းမထီလေးစားနိုင်လားဘုံကိုအရမူသောဘာသောနားမလဲနိုင်တော့ပဲဒေါသဖြစ်မိကဒါဖြင့်ခမရကျုပ်ကိုလိန်တာပေါ့ဟုတ်လားကျုပ်ကိုအစိုးရစီမှာအချိန်မီဆံမသွင်းနိုင်အောင်ကြောက်ချတာပေါ့ဟုတ်လား gain ဒါဖြင့်ဒီကိစ္စကိုဘယ်နဲ့လုပ်မလဲပြောစမ်းပါဦးဟုတ်ဇပွဲကိုလက်သီးနှင့်ထုတ်ကမေးလိုက်မိဦးစိန်မောင်ကကျွန်တော်ဒေါသဖြစ်နေပုံတို့ဂျင်းနဲ့ဒီဘမပြုံးစေးစေးပင်ကြည်ရာကဘယ်နဲ့လုပ်ရမလဲဆိုတာကိုပြောပါဦးလေကျွန်တော်ကတော့ဘယ်နဲ့မှမလုပ်တတ်လို့အရက်ကိုတောင်ထိုင်ပြီးတောက်နေလို့ဒီပလင်းတောင်ချိုးပါပါကောဟုတ်အရေးမဆိုင်ဟန်အပြင်ပြောကအရက်ခွက်ထက်ပင်ထပ်၍ငှဲ့လိုက်ခြေသေးသည်သူကအေးစီအေးဆက်လှုပ်လေလေကျွန်ုပ်မှဒေါသထွက်လေလေဖြစ်ရာသူ့လက်ကရက်ပလင်းကိုဆွဲ၍ဖယ်ပစ်လိုက်ရင်ကဘယ်နဲ့လုပ်ရမလဲဗျအခုတော့အစိုးရစီကိုအပ်ဖို့ဆန်အိတ်300ကျုပ်စိုက်ရတော့မှာပေါ့ကိုင်းဗျာကြားတယ်ဒီဆန်အိတ်300ဘုတ်ကိုခင်ဗျားကျုပ်စီမှာဘာအပေါင်ထားပေးနိုင်မလဲဆိုဟုတ်ပြပြတောက်တောက်မေးလိုက်ရဤဤတွင်ဦးစိန်မောင်ကအရက်ခွက်ကိုမွှချလိုက်ပြီးနောက်တဟဲဟဲရေကကျွန်တော်မှာဘာမှပေးစရာမရှိတော့ဘူးဆိုတာခမရအတိသားနဲ့အပေါင်ပစ္စည်းတောင်းနေတာများဟာသဘောကျစရာကောင်းလိုက်လေဗျာ gain တွေ့ကြည်စမ်းဆန်ဆက်တွေကိုလည်းခမရကိုရောင်းပောင်လုပ်ပေးရတယ်အင်ကိုလည်းခမရစီမှာအရင်ဆန်အိတ်150ကိစ္စတုန်းကအပေါင်ပေးထားရတယ်အတွင်းပစ္စည်းဆိုတာကလည်းကျုပ်တီလို့ပေလို့ဖြူကားပြကားကြခဲ့ပြီလေ။ဗာမြားပေးစရာကြံသေးတော့လို့လေဗျာ။ကျုံမေးမကိုတော့ခမရလက်ထဲဥစိန်မောင်ဤစကားမဆုံးတော့ပြီ။ကျွန်တော်ဤပြင်ထန်လာသောလက်သေးချက်သည်ဥစိန်မောင်ဤမေယောဘသို့တအားကြောက်သွား၏။ဥစိန်မောင်ထိုင်နေသောကလထိုင်ပင်လင်နောက်သို့ကျွမ်းပြန်သွား၏။ကျွန်တော်ငုံ၍ကြည့်လိုက်တော့ခါအရမူးသည့်အချိန်ကလည်းရှိသောကြောင့်ဦးစိန်မောင်သည်လုံးဝသတိလစ်လျက်ရှိသည်ကိုတွေ့ရ၏ထို့ကြောင့်ကျွန်တော်လည်းအဘယ်နည်းနဲ့မစုံဦးစိန်မောင်သည်မိုးမလင်းမချင်းသတိလျက်ရာကအိပ်ပျော်သွားပြီတော့မည်ဟုအရမူးဓမ္မရာကိုတွက်ဆကြည့်ရင်းတွေ့ရတင်ပြတစ်ချက်ကိုဆွဲခင်း၍တွေ့ရအဝတ်တို့ကိုခေါင်းအုံးလုပ်ကယာကြီးအိပ်ရာပေါ်၌ဆွဲတင်ရ၏ထို့နောက်ခေါင်းကြီးခောက်ကွေးနှင့်ဖြစ်နေသည်ကိုသူ့ပါသွယ်နှစ်ဖက်ကိုညှက်ကန်၍အနေကြအောင်ပြုပြင်ပေးပြီးနောက်ဇပွဲပေါ်မှာအရက်ပလင်းများကိုဖယ်၍တကလက်ဇပွဲကင်းကိုယူကာဆောင်းတပွဲခြုံ၍ပေးထားခဲ့ရပေသည်ဥစိန်မောင်နန်းနဲ့နိုးသောအခါတွင်သူကိုယ်သူအံအားသင့်နေမည်ဖြစ်၏ဤချိန်တွင်ကျွန်ုပ်ကအမိတို့စီတို့ခရီးထွက်နေပေတော့မည်ဥစိန်မောင်ကိုဇွေအတွင်းမအိတ်အိတ်အောင်ဤတို့သိမ့်ထားခဲ့ရပြီးနောက်ကျွန်ုပ်သည်ဇဝင်းထောင်ရှိစက်ဒရန်ဝမ်မြမအဖိုးကြီးဤရက်ကုတ်ကလေးတို့သွားကဥစိန်မောင်ကိုမျက်ချင်မပြတ်စောင့်ကြည့်ရန်နှင့်မိချင်းကိစ္စကိုဂယုဆိုင်ရန်ဒစရံငွေဆက်ကို2ရွက်ပေး၍မှာခဲ့ပြီလျင်အရေးရှိကရွာမိသားကိုမမေ့ဖို့အကြောင်းများပါမှာခဲ့၏တို့မြမကားသည်
Kanang do ma yangong miyo re, jino akanto bianyang do karun, jino yi lana yao ni do sanzai ji miya go, u se monga misho yang jang si ni di jang go, da san ya blipa do cha chin jang ya yang ni, to sanzai ji miya duet, mi a ma gan sa jo miya kankan yin long long si mi si, si si yang, jino yi mani ya go, si si sa sa ma jang do sarzang go ye ya yi. To nao, sa yi le sa ni, adan a bi yang, a ju a jang sarzang go le yi ta ga ya bi di. Not only Nana Sodden, a middle seed, Caribbean Sayu, Turkey. A done letter got, you know, in Yagadin, says that do Boga Woodrow, E. Janela, a meaning better you, Udona Gamia, says that you could go, Lakan Lady be Lahu, the no known, do me. Told Dwello no junk, you know, seen in like by Yadi, Yahu the Marogo, Adwan Nigan Ladi, who you, a day Yami be the Rodi. A middle seed, you know, Yauke, a mima, a meadi my jabby, she you medi. Yangongo lazin gata bin, a lari do yu ni diyang yang timi yi. Nana banga, a dagali piu piu ni, juzi ya bangli ni du yi. Ni le bain ni yin duin, du yi gali danga, ban yang a du yi yi ni. Mwizi ya bangli ni du yi. Nyan le bain ni a jan nai ga, a dagali wawa ni, juzi ya malagli ni du bian bi di. Yi dung ban la amigo, jino aya baya zaga mabyo ya di mi bin, ule uro na ga, nya bain du a yao duin, maunye o ni andu, Nilagan Kolai Ule Urona e a Lokan and so me Jada Kanai Urona e Bazama Belo Zagamia Trolle me Lehu Geno Mata Tate Pinney Geno Majalo Lado Zagagovin Jaya Virodi Gisagaro, the Chamho who were Mia Gisane, the Gisabe Male Sayle Dabe, the Gisaguro, Mongangon, Nale Beleme Yobum Lurovu Mia Gisagaro, Nale the Gibi Biro, you know, so in a ma, major in Michigrega, a nongo, uzimi, memada yellow, machidane, a sasa yama, amigo da, ata abune, nigayare. Kuro, monye ongale, a non yada jabi, nama, the me, major in yasa. The media yadru, piniramo, amigo, a non bebo, segure. Momyapi, songrega, amiha, say ma, tika, nebun yalido. Nale, yingaro, bama, same gubabu. Kuro, pien, amia, at that, don't say jo navy. In on Bibo Ching down, Immadan no name Nirago Nadi. He was Sura, Muso Voro, the Kula Doneda, Jonda Dam, you were. No, though, a mere gambe. Good Luigi, mind the trade Uga Labi says that day. Erago, Naro, Nia, Chata Lachino, Minonele, Dimia Map, Simamo, Diamondabe. As I see the bin, Laya says that do, mind the trade Luigi, a chain is, Swazen, Music, Zaruda River, Majam, Jobiahi. Mangi anga the body jump job yadin, Jino Male, Ugong Kabu, a quimadavi. To jump in Uli Dore Tinian Simali, in Orogaro, and me Hanja Banja Pidora Guda, Ninjanababe. Who Bazapiaga, so yen, Nalong da Remuga. Then look la Pago, Yam Yan Kisa, don't look ma, Malo Yen Doy, Janam Yari, Tibi, Luyaromabe. Who, Gubanza, Dui, Nemi Dodi, Lesachi, Landin Jirin, Jino, Yin Yi Penre, Ligan Ilian. Jong the Jong Jonga, Bola Yui, Sisora dog and the Yadi, Geno Night, Lesache Yedre, a jet Joni Liam, the need the land up yen, a quenlan, the mutapon, Pumbega, Guni Lali Shidi, Tojang, a meaning better Yui, Geno Juda get the Mia, Udo not Dapa Niada, Jano Dom, Diddigli Ludem, Gandayadi, Amigo Sisa Dubo on Pandilia, Geno Ah, Jane do like Yam Jima, Udo not Dapa to go, Geno Largo Lesache and the Yam, Lampun Bibian Lirodi, Bibo Maga. Me Gazago, Bioy, Bidi, Naudem, Udon Naga, Gain. A me Gazaga, Lolozem Hodelo, Talayo. A good Loloze Gazaga, or don't did it than you are my, ye milk and in Pinirago. Do the same home hold like some Zambido. Then and they will cany out the gole, Jonia, Luatongo, young, Lopo Gazabe. Digazaga, yes, I know people. The show dunga loaded Luriga, Junonri, ten bow silo sight. The show later on regale, Lebon down Lopo, Tayurane, Molimanga, not Gozilari Siga, Sarurema, Balare, Gozilari Suragale. Go be Sim Hodo, Lagagli Yayan, Eden, Loni Jaragabe. Dido, Dinido, Dogura in Jejama, Lai Madolime. A me and on Jabi, a mirogo, that you long under the Quebi. Monyon got the longango, didn't look. Mongangongaro, Yangonga, Logo, Longa Uzibo, Nase Gure. Sadibin, Jobiaga, not only night billion, than a new water jodo. Genodo, go by Mother Bonin, Kay Trajabo, a season, Yagova, Jobiai, Genole, Yang Deswa, not on the Yai. Then Lundogamu Daha, not a quebe. A coolo, Dapa Neone, Mother Bot, Zende, Kay Tradom, Mamma, Majam Jian, Beroma, Najan, on Nome, Hofu.
Who adunjoi akhe jansi liye shini bero di. Nao niya jato karen jinodo bando moda boji di zinpien kiyi tweke jayi. Moda boden jinodo dong yao ni beka yin du di u, peminja di u, sammong du di u, susu bong, chao yao ba jayi. Do kiyi tweke ya nai jino di jodin jansi yin dai jino lo ato liwe bisi miya ni dangwa gao yu pien lo rato bashu kamao do longo ba sangge be di. To bashu kamao no kanje jigo jino moda bobo do yuga di nai. Mong yin onga. Nne jile bia gugan gong ya. Hu ye monga siwe me ya jino ga. Kunyin lu lu dagla oto ne kai ma moho wu ya. Alo ga dong gong daga dong gong ma. De dong de lai di jia ma so ro. Nibu long ne di kama go yula ya re. Dagla oto ne so yin. Nakan do do gli mo le go sa ma. Hu shen bia lai ya yi. Jino shen bia di adan le man yue ne be di. Yemyo dong din din miya go lai yue siti akha. Jino yi bishu kama go daka de ya nai. Uro na ga bin nga yue sangda le de di. De lo miya go si jo yu che ya nai. Se ye jia ge yi. Dan lo miya wa de shao din. Ado nanza ke bi ma. Na song sakan apche pin. Mu ye kle nai na ja yi. Na do ne dun. Mu ye kle ma. Jun dong ba gang go ba yue. Jai ke mi e yao. Ben le wa go bia bi lin. Gan na dan shao yue. Mo do go monga. Ami do shi ya do. Bian ja ya be do mi. Na piang di. Jino adwa. Agong zong do ne pi. To jao. Jino ma. Lo ada miya go bian sen yue. Adin ta ya be do di. Na do ne dun mo. Mu ye kle ma ne yue. Jai ke mi do ki yi twa ke ja yi. Kayi dama, sanga main kan da shi. Dodo, jungo bani ya di ni. A chen a dogong do ado jang. Sada na yi toga ni ma. Trokan na yin ja be ya. Mele wago, tawa kan piyami do ka dren. Nile de chedi gan shi yue ni bebi. Jaka me do, na main gwe kan lo de yi. Ye chen ai zolin, uro na di. Nile negin, luji bibi e da yi. Mao nye anga mu, e ya re nai le anga sa pa da be di. Jino mu ga, modo bo nai. Bai wen yue gai lian gai, ma gai lian lian, mo do bai bai nai, ba le gai tain de long pin, a bian tu da yi. Jino do dong yi li ta miya go, mo do bo gai du, lu zeng dong yao do bian, gong zwa di ni ja bi di. Ni le di xe di gai chen, bian le wa yi da wa du yao lu de ga, si do ka duen, jino di, ba xiu ka mao ji go sang ga, mo do bai bai du tra ke yi. Mo do a duen gai nai ga, u do na ni, mo ni ang do ma, meng du meng, sa pa du pa ni, si ja li bi. Bai bai nai. ပလက်ကလေးတိုင်းပြင်ကျွန်တော်အပြင်းထူနေရင်ကလက်ပန်းသားကြီးကိုမကြမကြကြည့်မိ။တနာကြီးထုတ်ရန်ငါမနစ်ခန့်လိုတဲ့ထမင်းချက်သူငယ်မှာမော်တော်ပေပိုင်း၌ထွက်လျက်နေလေတွင်ပြင်းနေကြဖြစ်သောလက်ဖက်ရည်ဖြော်ရန်ယူနီအိုဒေ၍နေပေသည်။တနာကြီးထုတ်ရန်သုံးမိန့်လိုနိုင်ကျွန်တော်သည်ကလေးတိုင်းမှခါဆန့်လိုက်ပြီးလျင်မတ်တပ်ရက်လိုက်ရာကျွန်တော်ဦးကောင်း၌ဆွေယုံမြသားဆွေထားသောဘရှုခမောက်အဝါကားကြီ
等下啊，蓝月表哥也来比哩。哎，这么个大表比，没到呢，我个变来比可巴子。我伯公呢，身比才欧美，和表表叔叔没到本来，明天其他的许多伯公个，隔壁个的表友个，白班当来养个教育，一来都空吃了也为宜。没到的，今朝呢，到回到你家去看望大姨。今朝个没到呢，回的再回啊。我老婆老偏爱到看猫洗头的，阿三月顾客多也为了的。看猫洗头要的耐，没到洗头谁阿吃蛋抓进来没？没到的，这偏偏新的又多也买，新来多少客人，这偏偏今朝不都归于来来。头脑没到屋里面个，今朝是也都看望月来月呀，今朝嘛没到过几天，阿得也月难觅。没到屋内，怎么跟前面家等个呢？是忙头路。人家个为人家的家的个名也为的，该俺也看为你也嘛，没到的在偏偏你越来意，没到你越来来嘞，只能嘛在押韵你来的偏的改正，我们嘞包括米西多等几个，将来也比闹，只能嘞叫阿兰阿嫩，一来都超越我来米，只能一包都包得来到卡顿个，没到不过一边包顿龙王名也着，干嘛干？他们讲呢？在忙着东窑做大炼，今朝需要都顾客拉家的个对也为了的。这半边，人马人干个只能打一百把文员，谁家到这唱歌也累在得苦那个。今朝轮来也站不着呢，来开前边，这半年轻的也面临保密比的，要得来得两寸多，难那么一个。人类的美，打开脑子拿一条片，色色不帮个，成片包括谁能到朦胧的个打开的边家嘛，离开轮一动文钱币。今朝一来说，第一对老人来，六月上月个到，抽一千蚊一升那片，毛多蚊呢都，我到那路打发嘛，以南山标价来比。
ကျွန်တော်လည်းစေတဲ့နံအမွေနေကြီးကိုထက်ဝက်ဖြင့်ပိုင်ပေပြီအမိကိုအရချိုင်းနိုင်ပါကတန်းကျွယ်တရေကြီးဖြစ်ရပြီတော့မြည်တကားနမိုင်ခန့်သာကွာဝေးသောဇက်ကမီတို့ကျွန်တော်တို့လေရသာဘောကွင်းကိုအားပြု၍ကူးခတ်ခဲ့ကြရ၏ဇက်ကမီတို့ရသောအခါပြိပတ်တို့အကြောင်းကြားကြရပေရာစစ်အတွင်းကချခဲ့သောရေမြုပ်ဘုံတစ်ခုနှင့်မတော်တဆထိကမတော်ပြရသည်ဟု၍တစ်မျိုးလုံးဘုံအော်လေးရဖြစ်ရပေတော့သည်ကျွန်တော်ဤအပေါ်၌ကတန်တရာဒဇွန်းဒဇရှိဖို့ဝေးစွာဥကံကောင်းဟူသောအမည်နှင့်လိုက်အောင်ကံကောင်းလာသောကြောင့်ရေထဲဆင်း၍ပရှုခမောက်ဆယ်ချင်းဖြင့်တေဘေးမှတည်တည်ကလေးလွေ့သည်ဟုချီကျူအံ့ဩမကုန်ဖြစ်နေကြလေသေးသည်နောက်ဆုံးရေတံကျွန်တော်ကြိုးစင်ထက်၌တေရမည်ရက်ကနှစ်ရက်သာလိုပေတော့သည်နှစ်ရက်ဆိုတော့လဲကျွန်တော်တွင်စာရေးအသည့်ရက်ဤယနေ့တရက်သာလျင်ကြံတော့ဤနောက်ပြန်ဆိုလျင်ဘုန်းကြီးနှင့်တရားနာခြင်းအစာကောင်းအသောကောင်းစားခြင်းစသောဂျိုးပေးကဏီလူကိုပင်းမြက်အခွင့်ရေးတွေနှင့်ရှုပ်ထွေးနေ၍ကျွန်ုပ်တွင်စာရေးနိုင်ဖို့အချိန်ရမည်မဟုတ်တွေ့စရာလူတွေကိုလည်းတပုံတစ်ခေါင်းတွေ့ရပေအုံးမည်ထို့ကြောင့်ယနေ့အချိန်ကလေးရှိကဲ့တွင်ကျွန်ုပ်ဖြစ်စဉ်သမိုင်းနောက်ဆုံးပိုင်းကိုအားခဲ၍ရေးရပေအုံးမည်ဒေဘေးနှင့်နိကလပြည်ဖြစ်သောကြောင့်ယနေ့လက်ရေးများဖြင့်မမှန်ခြင်းလပြီသို့သောကံတရားကိုပြျော့ချော်ချော်နှင့်တယောကနောက်ဆုံးရေတံဖြင့်ရေမောကရပေအုံးမည်အချိန်မရတော့ပြီအတူချုံးကြအောင်ဆိုကျွန်တော်အမေရှိရာသို့ပြန်ရောက်တော့ခါတွင်ဖခင်နှင့်မောင်ရင်းရေမြုပ်ဘုံထိ၍မော်တော်ပြက်ကတေရဘုံကိုကျွန်ုပ်မပြောတမကန်ကြီးကိုပြောစေရ၏ကျွန်ုပ်မူကားနှလုံးကွဲအံ့တကဲ့သို့ဘူပန်သောဟန်ဖြင့်မျက်ရည်တဆန်းဆန်းထုတ်၍စိတ်မချမ်းသာလို့မကမချမ်းသာသောဟန်ကိုဆောင်ရပေသည်တရင်ကြရစ၌အမိခမယာမှာငိုဖို့မျှအချိန်မရရင်ဝတွင်အလုံးစွတ်လျက်တမနှလုံးပင်တက်တခါချက်တခါနှင့်ရှိလေတော့သည်မောင်ကြီးအော်ကြီးဇနီးမာလည်းထို့အတူပင်ဖြစ်၏ကျွန်ုပ်မှာမတော်တဆအမိများရင်ခွဲ၍အသက်ပြောက်သွားရှာလိမ့်မည်လားဟုပင်စိုးရိမ်မိ၏နေ့လယ်ပိုင်းသို့ရောက်သောအခါမှာအတက်အချက်ရက်ကအိယာရဲ၌ခွေ၍မျက်ရည်တွေတွေစီးဖြားသနာစရာဖြစ်နေပေတော့သည်ဆယ်သိန်းနံအမိအားဝိုင်းဝန်းပြုစုကြသောဆွေမျိုးတွေတစ်ပုံတစ်ခေါင်းလည်းအိမ်တွင်တယုံယုံဖြစ်နေ၏ရောက်ဖ၏နှမဝန်းခွဲ၏ရောင်းမ၏တူသုံးဝန်းခွဲ၏မိတွေ၏စသည်ဖြင့်အဝေးကြီးကဆွေမျိုးဆဟကလာရောက်ကြသူတွေကိုကြည့်ကကျွန်ုပ်မရေကျင်လာပြီတော့သည်သို့သောပြည့်ရဲ့မာယာလုတ်ကိုကမ္မဝါထုတ်နှင့်ရတောင်ကိုထန်းကတပိတ်ကိုလွယ်၍ဖနတ်တကန်ကန်လိုက်ခဲရစဉ်ကလေးကတက်မြောက်ခဲ့ပြီးဖြစ်သည့်အလျောက်မိသူကိုမြစကားဖွင့်ဟမပြောဘဲကြောင်တကြောင်တွင်ခက်ကုတ်ကုတ်ထန်းကပူပုံပန်းရုပ်ကိုအတွင်သာထုတ်၍နေရပြီတော့သည်ခုနှစ်ရက်လည်သောအခါထုံစံတိုင်းတပိတ်တွေ့ကြရ၏အလုံးကမှမမြင်ရပါလားပြပြတို့ကိုကိုတို့ရေဟုတ်အတန်ကုန်ဟစ်ကငိုရင်တက်သွားသောအမိဤဒုက္ခကိုကျွန်ုပ်မှာဝေပတ်၍ချွမော့လိုက်ခြင်းပါတော့လဲလူမြင်၍ကောင်းအောင်ခဝေဝေကပင်ညရေစကိုတွင်တွင်ထုတ်လက်ကင်ဘဝနှင့်ဟံပါပါဒုက္ခဣန္ဒြေယယအဘိုးတေတေနေရပေ၏အမိနှင့်အကြောင်းဆက်၍ပေါင်းဖက်ရံမာကအနည်းဆုံးတစ်လလောက်တော့စောင့်ရပေအုံးမည်ကိစ္စမရှိပါစောင့်နိုင်ပါသည်တကယ်တည်းပင်တစ်လခန့်စောင့်ရ၏အမိကစိတ်မကောင်းတိုင်းတရားဘာဝနာကိုသာကြက်ကြက်ကြီးစီးဖြန်းလျက်လူဤကျမရေးကိုပင်ထိကိစ္စပြုလာပေတော့သည်ကျွန်ုပ်မှလည်းရန်ကုန်သို့ရုတ်တရက်မပြန်ပြစ်သေးပဲဦးရောနာတို့ထားပြခဲ့သောလုပ်ငန်းကြီးများကိုလက်ထောင်များမန်နေဂျာများဦးစလင်များနှင့်စီယုံ၍အလုံးမဖြစ်သောလုံများကိုလုပ်ပေးနေရသေး၏ရန်ကုန်ရှိမန်နေဂျာထံမှအစီရင်ခံစာများရောက်ရာတွင်အစအစအရာရာချုံမော်ပြီးအစဉ်ပြေကြောင်းများသာပါသည်ဖြင့်ရန်ကုန်အတွက်အတန်ငယ်စိတ်အေးရပေတော့သည်တလခန့်ကြာသောအခါတွင်ကျွန်ုပ်မှမပြောမပြေးမတိမမြေဟူသောစကားပုံအတိုင်းအမိဤရောက်မှနောက်ဖေးဆောင်၌ခမင်းကြက်ကလေးများကိုစီမံနေကဲ့အလစ်တွင်အိမ်ရှိ၌ဆွမ်းလောင်းရာပြန်ဝင်လာသူအမိအားညီမလေးခဏဟုခေါ်လိုက်ရ၏အမိလည်းယောဂီယောင်တပတ်ကလေးကိုလောဘထိုး၍ညှို့ငယ်သောမျက်နှာနှင့်ကျွန်တော်ဤမျက်နှာချင်းဆိုင်တွင်ဝင်၍ထိုင်ရှာပေသည်ကျွန်ုပ်ကယခင်အနှစ်20ကျော်ကရာရာဆဆဟု၍နှင့်အချခံရသောဆိုပါပေါ်တွင်ဇိမ်ရှိရှိထိုင်ရာကအကူကံကောင်းရန်ကုန်ပြန်အောင်မှဖြစ်မယ်ထင်တယ်အမိဟုစကားဆားလိုက်ရရင်အမိလည်းတွေ့၍နေရာကလက်တွင်ကပ်ပါလာသောဆွမ်းလုံးကလေးများကိုထွေးကန်တဲ့သို့ချရင်ဒီကအလုပ်တွေကလည်းအကူကံကောင်းမရှိရင်မဖြစ်တော့အမိတော့မတွေးရဘူးဟုညှိရှာပါသည်ဤတွင်ကျွန်ုပ်ကဒီလိုဆိုရင်လည်းရန်ကုန်ကအလုပ်တွေကိုလက်စဖြုတ်လိုက်မှဖြစ်မလာပဲအမိအကူကံကောင်းလည်းမတွေးရတလို့ပါပဲရန်ကုန်ကအလုတ်ကလည်းဆန်ဆက်တွေအိမ်တွေရှိနေပြန်တော့ကြိုးကြိုးစားစားပြုစုပြောထောင်လာရတဲ့အလုတ်မျိုးပြန်ဖြတ်ပြရမှာလဲနှမျောစရာကြီးဖြစ်နေတယ်အမီတကယ်လို့ရန်ကုန်အလုတ်ကိုပြန်ပြီးဦးစီးရပြန်ရင်လဲဒီကအလုတ်တွေကတစ်ဖက်ပဲရန်ကုန်အလုတ်ကိုဖြုတ်ပြဖို့ကလည်းမလွယ်ဘူးအမီဟုတ်ပြောရည်နောက်ဆုံးစကားတစ်ခွန်းမှာ
Amine, jono do manuma wangwe, teine adu do neja jema, luji mibanya mesiza mo, tende dole. Jado kadun, amyai etenai, demyo depongre pilami ejego, ami myo do mizeya, zagaye bila ya jempi. Jono yse dunga, amyai tendelo, limyanza pibaze hu, sudang ne du pi. Do dole, ami de bora goga, bamya madiyadi. Tojame, zagaye bia yi. Amiga, jono a, jibido lakanashi valen, jono di, a nu ni ne. Mian sui jansi and da jando yi. Again, same rubagale, a jani ne, gainem, a nemo, a beauty, mamma, mima, the carre, yoke, lavo da shi. Tamin leto de eat the milo, lego swega miapien, yoshin ziran lule gown night. Lego swelo, vado. Who, Mesha Majau, Conadan Chabone, or him Nando Luranza Mahobavi. Amiga Miamale, Adobin, a sinza chay, ne hampien. Amile, a pepper gun, tweet of me, a good gang ye. เป็นลูกมาตุยลูกมียาบาบูดีก็ลงงานวิโก้เลยมีบ้านลงงูมาพิวยาผู้ยังงงก็ลูกกูเลยกูกังกังดมินดมันจูโก้ทายาเรียบยังสังสรรค์ด้วยอินุเน่จูโก้ทายาเรียบลงงูพิวมาขันยาผู้ยังงงก็ลูกกูพิวบีดีกูทักยูใส่เมสูบยังยังเลยเอ๊ะคดเอ๊ะคดเอ๊ะมีมาตุยได้ผู้กูกังก็ได้เดินเดินก็ชาวีรอดีอีมียาเพียงมีจโนยบ่อนไหนใส่ท่ามาชี้จังก็ตีตาเบบีเกี่ยวยังดา จีโน่ก็ไม่รู้แล้วว่าก็วันไหนเนี่ยยังได้ย้อมีพี่ยังคุ้มกันอ่ะมีมาพักเงี้ยก็รู้เนื้อใจยาวบีน่าดราม่าได้สิ่งที่เพียงบางอย่างอดีตจะมาส่งพี่วันเดียวได้สิ่งด้วยวิวเนี่ยยังเพียงยาจีโน่เลยอาจจะทำอย่างเดิมเลยอีหลีกูกังกังยังกังก็ลูกกูคุ้มลงนี่เรื่องแม่เนี่ยเนี่ยเล่าทั้งเดียวทั้งดูบีต้องลาลูกเลือดทั้งจีเม่หันใจเลยจับบ่หูละมาใจเลยที่พี่ชอบบีดีก็ลูกกูแบบยังลงเม่ แล้วพี่กินอ๋อตัวจีลาจีเล่นยังมาเบ้เป็นอะไรฮู้สกัดเส้นเดียวเองจำเป็นเรื่องเนี่ยกูกังกังกูดีมาเปลี่ยนเลยจริงๆละฮู้ด้อเรื่องแบบกูพอกันไม่เลยมีเลยจีโน่ก็ได้เช่นเนี่ยจีชาบีมาไอ้กูกังกังเต้นดูน่าสีมันมาเลยมีก็รู้ไม่มีตาสูรบ้าเนี่ยถึงมาเปลี่ยนแบบกูไอ้กูกังกังเปลี่ยนเลยต้องลากงดมาได้เป็นจ้าดีละบ่ฮู้กูรู้เรื่องนี้เปลี่ยนไปฮู้เปลี่ยนเปลี่ยนโซโซสวนตรงกูไปอยู่สวนลองยังเส้นตัวอี จีโน่ก็ดังที่บ่าวบีบีน้องต้องลาจ้าเลี้ยงอเมริกาเยอะกว่าบ่อยตัวเลี้ยดูรอดด้วยสิเอมีทุกการจะมาลีจูนี่หนูก็ยูยามีนับบาดว่าสังกูพยายามไปรอมีอันนี้เนื้อเสียงจะดีขึ้นอยู่สังเกตุยานเรื่องต้องลาสังยาดีมาจีโน่ไหนอดูเลี้ยดาวน์เลบานี่ตัวจีโน่มาต้องลาวิสวาแต่เมียเบียนสังเกตุไม่ยาโรบีไว้จังสุดอเมริกาสร้างบีเวียนเดลาร์เรื่องดูน้องมา ใต้บันอินสตอลเมนต์บายวีไลยังคงในนี้เองอ่ะอนาคตดูมีก็เล็บบนดีพอลันพากาบังเวดจีโน่ดีอินสเปกเตอร์เมียจ้าวะจ้าวะฮู้ลูกเว็บยุงอาซีวีจูไลอินสเปกเตอร์เมียเลยจีโน่เนี่ยเว้นเวทันยากาอุกังกังอะไรยังจีโน่เองก็คิดจะจ้าวะละขมยายังคงก็เอเดียดียากาด้วยจีโน่สูรจีโน่ลากเกียบาร์เลยฮู้ตายยังยิ่งยิ่งยิ่งอีจีโน่ก็อีอินสเปกเตอร์ดีจีโน่ดูทันไล เมื่อเราอีเล็กกว่ามีก็ลาวีบางนั้นทายาดูพี่ดีได้ดูอนาคตจีโน่ยี่จูด้วยแล้วกันดูดูดูการเรียนเราอยากได้เจ้าฮู้ล่ะอีเองก็เว้ข้อเกี่ยวบ่เบียเองก็ว่าอยากพูดว่าอ๋อไปดูมีอะไรฮู้สูไลยาอีตัวก็อินสเปกเตอร์เมงก็ยังอยู่ฮู้ยอดดูด้วยว่าเลยไม่เบียกันก็จะอยากฮู้พี่ยอดเป็นจีโน่เลยอินสเปกเตอร์เมงเนี่ยจะการเบียเบียไล่เขมีเลี้ยงยังคงก็เอเดียก็ด้วยยังสอดดันนี่มี ยังก็มาแล้วเอเดียดีก็จีโน่อาจด้วยส่งยังอันล้วนสอดดันอยู่ในบีดีอาจารย์มูกาทุกเอเดียมายังคงส่งเราทางนั้นมาวันนี้เราเลือกดูพี่ในตัวจังดีทุกนั่นเนี่ยที่เปิดมาแล้วก็เรื่องราวจีมีอะไรอาจจะยิ่งได้ในใจพี่พี่อยู่อาจจะยิ่งมาพบยาลูรอพบยามีเช่นเลยไม่ยาลูส่งเราทางนั้นมาวันนี้เราเลือกดูจีโน่ยังคงต้องไล่เขียร์อีลูกได้ตัวก็ไม่ยาวทางที่ชดอยู่ยาวยาบีดีจีโน่มีเรื่องทางดูทุกเอเดียในนั้นก็ สตรีอุเซมองมาอุกงเนี่ยเป็นเพียงยักษ์ขยันด้วยแต่ยามยาเพียงได้ส่งหนีอลาวนี่เรื่องที่ยาดอเป็นเงินได้และยามยาเทียนวิจัยยักษ์ขยันส่งเราทางนั้นมาได้บ่งยาอีทุนเอาเสวนส่งแต่วันที่กูเสียยามจีโน่เดือดร้อนอุเซมองเดมิญญากาลาจังตัดทวีทุนเอาจีโน่ชี้ยาไม่รู้มีอยู่เปล่าท่านนั่นดูลิวซาเยก้าจีโน่อีเลมาบงจังกูพยายามเทียนวิจัยยังจันซีวิยูยาอี ทุกครั้งก็ยังคงต้องพูดเลยว่าอุตส่าห์มองอีหลังนั้นในด้วยยาตัวเอเยเป็นคนมาเลยยามยานินได้จีดีในถ้าดูพี่ในตัวจังจีโน่อาหรือแต่มือเพียงพันสี่ยันวันรังกูจีโน่ชี้ยาดู
ဆောင်တော့ဌာနမှာဝန်တော်ကလေးလိုက်လာခြင်းဖြစ်၏။အိမြကြားရှိစွာအမှုပိုင်အောင်ပြလိမ့်ပမစေစေဇက်ဇက်လိုက်နေရခြင်းကအချမဟုတ်။ကျွန်တော်တွင်အာနာပိုင်မိတ်ဆွေများရှိသဖြင့်ဆောင်တော့ပမမသေးကြပဲမဖန်ဝင်ပဲရှိခြင်းဖြစ်ပေသည်။ကျွန်တော်အားရုံတင်၍စစ်ပုံကိုအနေငယ်ဖော်ပြလိုပေသေးသည်။အစိုးရရှိနေခြင်းနှင့်ကျွန်တော်တို့ဤသို့မြေကြထေကြ၏။ဥက္ကံကောင်းနှင့်ဒေါ်သီလစာရီတို့ဟာငငယ်က
le. Jono ka ada si, tang ka segun ni ba. Elo ni sun si bud le, si bahu. Kau ni, yang kau ugan kau yau lah lo. Betul ha, ugan kau ye tayu lada dala. Lada mana? Apa ni lah, tiaw tiaw lah, tiaw tiaw ba. Di lo ngah, ah ni sun si dale, si bahu. Kau ni. Ini dia dong ah, mata ha, ugan kau ye akan ma, ugan kau ni dulu si ni dong, tadi dekah betah dala, pun tah dala, betah barai. Usai mohon lay lah ro, dekah tu dala, tu barai. Usai mohon dah ha, tiaw dekwe si yang dua jari nau ma, ugan kau ha, caci lah mata si gua dua dala, dua barai. Di nau, caci me ugan kau ha, kanang dogo lay dua dala, lay dua barai. Sanza dogo misu ma solo ba, kau ni. Hoyao do, uzay mongo, ugan gonga, let dinan tore maho la. To mi ware. Ibien do, pama maho babu. Nodan ne manajaro, uzay mong tini dago duja yare. Kaoma le, tondo, lenden ne yare danyare shi. Alonaga belinguma, duizare ne, ugan gong ye leyane, tatate dunire leyare, duyare. Era, pabulo tendele. Geno dugo de do, zeji koguini rane, du baduego gambi yimbi yama, lego du baga duri bivalime. Nampi lo, sebagian guru cungbi bu paya ma, ayah beli elu guru payro, jono layarui ha, ayah beli ma tinjau ye kerap si balai me. Kau ni, ni orang dengga, usai mangu ayah beli dalam beli dalu, dah dikehane. Kau dah di dengar le, ayah beli ma belu le, si kehane. Tapi di beli ne maya, be beli ne jaya me le. Usai mangu dua dadu wajer le, ayah beli dalam si badi le, jin beli ba. Eri beli guru alau nama matu bagla, ayau dua le tinle, matinda bau. Imiya pobya yong bian bian, jino yi ammu dwa go di lao bebi. Luda mu bian lian, ba jang da di hu do se yin kan jia go shaya li shi di. Jino ni adan lo ga, ba bai chua chua. Be lu lu mien lian, jino ni adan ma, ngay zin ga, dami yi za pi. U zin maang ga, ngwe nian bao yi yu do jang. Yang gong nai bian dwe duen, chin na lan ta. U zin maang ga, lai chong mi yi mi. Do ba yi, u zin maang a bian duen, jino ga lai yi da di hu ten ya be di. Jino ni adan lo yi, chua chua miya go, mi du miya ma yong ya. Tu jang jenama, tapi kan anda tuan, jauzin tu daya berami, ni gong caya berami. Jenama ini, sanggup mami, fahamu mida apa ma, ye dia pun kau lai. Lukan yang ini dah go, jenama tu ini nak kita mera ma, bibi ini sila tu pun, dah zaman zaman, dan daya pun, acam makan gaya beri. Jika muka, usai mandi ya mih muda, jenama ah, caw day muka kan, ada nak kan zaman bercaya, jauzin daya berami ma, san lai, ye dia le kau lai. Usai mau ah. Jenuh tiga kali ya tuan, dia juga wujud beli ni, jadi tak kah beli baju wujud, caya cakap dua jam maga, jenuh dia urut dah na leh. Acha mizu lo kah mian nama leh bi, yang leh mian yang jah bi. Tapi leh deh, abe si na si jah di kah, jenuh leh mesti. Mizu pun pilih, jenuh mamu, jauh jenuh dia yang dan wujud ni beri ya. Jenuh amu kau si si ni deh, aduan mah sah wujud, aduan ni naga, ya wujud mah lai lai sah do mizu di, jenuh dua tu jauh yang jah sah. Agam zon wujud mian kau ngah jah. Awan zah kanyu, mimi ni adan tu laja tu kami anai. Daya aje go kumi walian ni ma. Jono adua, asyik dekwe aju ni apa? Si macam daya syado, aje u adan go lagau. We sedih ni dekwa, gugu ba bongyu ayang senza cincin ni asyik bi pido. Jono i, seni lang amigo lagau. Wane bane cimi ga, daka daka ni ye miabin lemi bedi. Dodo, ye cinga wane ya mi aje mahu. Jono a, lukan ya u adago. Luma di on tapia nai zing do ngā, ayaya nai pima kūnyi gai do gandiyā di. Chamin lo ji, bazan nā du ni gā mā bō yu cha lai di lo. Napiān shen bīn pī mī, yinni nyā di mī hū do bērien siyā yī hō nī dāi lē bē yu. Adda ji tā lai bō mā gā, dhaka dhaka dhuin, ye wē li li ji pī lā do jāo. Jū zin du adda dhuin bīn, jino mā gandiyā yī gli tō jīn kāng yā lē, dā yā bī rō mī pī yā gā. Bo,
Who so la de night, Ulega? Guy, Benele, Ming Gango, my young neck gong. Gandia Sanjago, Yomila. Who may ye? Toga, Genoga, Yonian. Gandia Sande Surago, or Geno Lecambari. Tabi me, Ule could be the Pibiaha, Hurloga, Juja daughter, the three Ugangong Gurang, Yigerada, a siso, eh? Genoro, Gango Bobiro, my young nobu. Who, Pila de night, Ule e no camwima, Bedo, Cotong Daga. Suzamao, Minga Babulo, my young ale. Who don't it, Mila e, Eden, Genoga. Emma can eat Jogo, Yonzazia, Shilule, Ule, Ugangong ha, Lukonia, the go, that dead red dog, Madea. Beluga, a chong wound that dama, Madire, Usema, a dread, Jaga, a chong wimby, Satan Dayara go tala, eh? Dia Urega, but winging a chinny net that they twitch at Zagari go, Gugabi, Judan Bira go da, a chong daji candoyarabe. Who at the Conachongo, Dakere, Yedango, ma, Macayabe, Ugangong, Locare, Agudo Ganga, Daya, ma, Masuve, Ule. Who, Ninja, Tola de Night, Ule, Yonai, Yilian. Ugangong ha, do Madame Barret dying, Satan Dayar at Tinalagua. Who, Mila e, Genogale? Satan Dayaluma, Jubire, the Ringo, Palaya, Badidago, Ulie. Who, Solaya, Ulega? Ugangong ha, Use Mount Dade Munet, Satan Madeyare, Abien, Gwenlong Judon, Ludwadire. Me Madilo, Daga, Adun Yigua. Who, so e, Genole, Cassanzan, she did do it. Simbazan Mount Ulie, Genovian Namale Babu. Who, Daman Laya e. Ogama, Ulega, Dilole. Ugangong Satan Boy Yabi, Doctor Domi, says Eglima, Winjiziga, Telephone Labi, Jumabibe, Yatabu, Dalide. Telephone, says Second Law, Loja, eh, me Ugangong at the way. Edilu, Dalidaga, the Chamho, Uwa. Let's add that door. Rama Apoji, the Mi Satega, Kulima Lego, Use Manga, and Nankin Nero, go and she also was Uwa. Erago, Use Manga, do a bomba, Dawin, Meshi on Tenyama, Gomalego, Chimbi, Sanze Mone Galane, a camp be there. Erago, a pay the Rawanji Dido, Ugangong Dabi, Use Mongo, Toji Lode Nyama. A Pujiga, a Kungong, you be the 3 minute Use Mongo, a yet Berlin, the Yak that. Ede Berlingo, Mejida, do me be like that. Dear Janga, the Rawan Pujigo, Mubau Kanyalo, Diga Nijama, Punjo Dwarak. Guy, Bello Sandele, Ugangongo, the carret, the Luyaro Rabe, he. Who shimbia e? Low down, Genoma, not to do ben shine de e. Ugangong de de lude who lesso e. Ugangong ah, Joe baby the dreamia male, drenzam ya night. Geno adecha, salon meji miane, pake budi e. Namashin naimba. Toja. Dabin, Ugangongo, Joe baby the jong, drenzarima, babulu, barayara le uli e ge. Who melaya, ulele, wagon at the chat danga. No can we go the chat that like ye ma. Dilolegua. Joseph Moga, Ugangongo, Chaga Biro, a Jojong Leb, your legayo, Ugangong ha, 1,000 lo, Chechen Tabi, Garabehi. Gadama, Sangrunga go gara. Edilu Gani Roma, Willon Regale, Champagne Berlin, Panguane, Yaulabi, Omazi do, Onzi do so be, the Biodavaji, Yequachin, Nakan Yabi, Dogadi, eh. Yiroga, Tao Muji Gurangle, Ugangong Logo, do Yongan Kodabi. Ugangongo, Lupo, Chechen, see Yarabe, hey. Nanga is Maria, Miss Wayan, to get the table, Mabi, Joe Bay Mimelo. That ugly, Lurore, Epsimo, Alum, Yellum, Yugun Yara Bogwa. Who soga, Zagago, Yalai, Genole, Ule Demon, Zagaya, a poor down on, not on Jen Zapien, Machin Maye on, Lonely Go Didipien. Guy, Genobianome, Ule, Yojim Jo, Majojin Len Nero. Who, Suga in Layai, Eden, Ule, the Cheyaga. Quimara, dear Yodong, Quibu Yellow, Lonely Domego. Egua, Ugangongo, Chajin Lulayaro, Ugangonga, Wandalon Sobi, Jodaitega, do gong Oma, Hori, Minku, Papi, Madangigo, Ugangonga, maybe Tagadagua. Jodago, Barajo, Shindo, Madribi, Dosigo, Labore. Di Madangite, do them move, Chongsu Jet, Sida, Bema Shilling Legua. Diroma, Ugangongo, Bian Pambi, Tonga Mabi, Moose Biro, Jubilee Arabe. Guy, Bian Bian, Quimara. Who so like Badri? Tinde, Ivabi. Okay, welcome ya. Saya,
ပြီးဆုံးခဲ့ပြီဖြစ်ပါတယ်ခင်ဗျာ။အော်ဒီနေရာမှာကျွန်တော်ကိုစကားအနည်းငယ်ပေါ့နော်၁မိနစ်၂မိနစ်လောက်ပြောခွင့်ပြုပါခင်ဗျာ။အဲဘာလဲဆိုတော့ကျွန်တော်တို့ဒီစာရီဖတ်ပြတာပေါ့နော်။အော်တကယ်တော့ကျွန်တော်ကကလစ်ကာတယောက်ပါ။အဲကျွန်တော်ကလစ်လုပ်ခဲ့တာက digital platform စတဲ့ရပါလေ။ကျွန်တော်မှာခဲ့ပါတယ်။အဲကျွန်တော်ကိုသိရလူတွေတော်တော်များများလဲသိပါတယ်။အဲနောက်မှမှကျွန်တော်တို့ channel လေးတစ်ခုမှကြပြားလေးတစ်ပုတ်ဖက်ပြရင်ပေါ့နော် sorry channel တကူမှာကြပြားမဟုတ်ဘူးပထမဆုံးကျွန်တော်ကပေါ့ဝတ္ထုတို့လေးပြောရမှာပေါ့နော်အဲ့ဒါကထုံမင်းမသားကျွန်တော်အချစ်ခဲ့ဘူးဒီဆိုတဲ့ဟာလေးကျွန်တော်ဖက်ပြရတာပေါ့နော်အဲ့ဒီကနေမှတစင်နောက်ကျွန်တော် NOF မှာဆရာညီမင်းညိုရဲ့ဖဲတို့တထုပ်ထဲမှာဆိုတဲ့ကြပြားလေးကျွန်တော်ဖက်ပြသေးတယ်ပေါ့နောက်ကျွန်တော်ဇက်ဝါရီမှာလည်းအလိုကျွန်တော်ကြပြားလေးတွေဖက်သေးတယ်ဒါပေမဲ့ကျွန်တော်ကကြပြားတော့မဖက်တတ်ပါဘူးအဓိကကျွန်တော်ပြောချင်တာကကျွန်တော်တို့စာဖတ်တဲ့နေရာမှာပေါ့နော်အဖြတ်အတော့ဒီအဓိကလိုပဲကျွန်တော်ထင်တယ်အဖြတ်တာတော့တာမှန်ကန်မှသာလျင်ဒီဝတ္ထုရဲ့ယတအဲပြောချင်တဲ့ဟိုပေးချင်တဲ့ message ပေါ့နော်အဲစာဖတ်သူအခုဆိုတော့ဒါနားဆင်သူတွေထံရောက်အောင်ပေးချင်တဲ့အဲ message ကိုပေးနိုင်မှာဟိုပေးနိုင်မှာဆိုတာတဲ့နားလေလွယ်မှာပေါ့နော်အဲ့ဒီမှာကျွန်တော်ဒီကမ္မဖလားအပိုင်း3ပါးနဲ့တူတယ်။တချို့ပိုင်းတွေမှာလည်းကျွန်တော်ဖတ်တာတွေအလိုဖြတ်တာတွေလွဲနေရရှိပါတယ်။အဓိကကတော့ဖြတ်တာလွဲတာဆိုတာမှာအဲဒီဟာကတော့ကျွန်တော်ဟိုပါနော် PDF file နဲ့ဖတ်ရတာပေါ့လေ။စာအုပ်ကျွန်တော်မှမရှိတော့ PDF file နဲ့ဖတ်တဲ့အခါမှာအဲ့ဒီ PDF file ကကျွန်တော်ထင်ပါတယ် link တစ်ခုကနေကူးပြီးတော့သူတို့ copy paste လုပ်တယ်ပေါ့နော် Word ထဲမှာ copy paste လုပ်ပြီးတော့ PDF file ပြောင်းပြီးအဲသူတို့ထုတ်လိုက်ပါလိမ့်မယ်။အဲ့တော့ကျွန်တော်ရှိရောက်လာတဲ့အခါမှာအဲ့တို့ကလည်းဒီဟာကိုမပြင်တော့ပဲနဲ့ပေါ့နော်အဲအဲ့လိုပြောတာကဒီဟာကိုပို့ပေးတဲ့လူဒီဟာကိုပြောင်းတဲ့လူကျွန်တော်အပြစ်ပြောတာမဟုတ်ပါဘူး။ဟောဒါကြီးတစ်ခုလုံးပြင်ဖို့ဆိုရင်တော်တော်အချိန်ပေးရပါတယ်။ကျွန်တော်လက်ရှိနွေဦး family channel တွေဖတ်နေတဲ့စာအုပ်တို့ရှိပါတယ်။အဲ့စာအုပ်ဆိုရင်ကျွန်တော် share မရတော့ဘယ်လိုပဲကျွန်တော် link ချပြီးတော့အဲ့ link နဲ့ကျွန်တော်လည်းအဲ့လိုပေါ့ copy paste လုပ်တယ်ပေါ့လေပြီးတော့ word မှာကျွန်တော် copy paste လုပ်ပြီးကျွန်တော်တို့PDF file ပြောင်းတာပေါ့။အဲ့ပြောင်းဖို့အတွက်ကိုသူတို့အတိုင်းထည့်လိုက်တဲ့ခါမှာဇော်ကြီးဖောင်းနေရော Unicode ရောရှုပ်ရှက်ခတ်နေတဲ့ဟာတွေကအကုန်ပြန်ပြင်ရတယ်ပေါ့ပြင်ပြီးတော့ကျွန်တော်ကအဖြတ်တော်လေးတက်နေတယ်မှန်အောင်ဆိုပြီးကျွန်တော်လိုက်ပြင်တဲ့ခါမှာကျွန်တော်ဟောလုံး12နာရီလောက်အချိန်ဖြစ်သွားတယ်ပေါ့နော်အဲ့စာအုပ်လေးဆိုရင်ဒါမကြခင်ကျွန်တော်ထင်ပါတယ်ဆယ်လာပိုင်း5ရက်နေပေါ့နော်ဒါပေမဲ့ဒီကမ္မဖလဇက်သိမ်းပိုင်းတင်နေတဲ့အချိန်မှာတော့အဲ့ဒီကျွန်တော်ဖတ်တဲ့စာအုပ်လေးကအပိုင်းတော်မှာ5 6ပိုင်း9ပိုင်းလောက်တော့ရောက်ချင်းရောက်နေမှာပေါ့လေ။ဘာလို့လဲဆိုတော့ဒီကမ္မဖလားဇသိမ်းပိုင်းတင်တဲ့ချင်းကကြတော့အဲသူ့ထက်နောက်ကြမှာ哦ကျွန်တော်ဒါကတပတ်နှစ်ချင်းကျွန်တော်ဟို New Family Channel မှာတော့နေ့စဉ်ပေါ့နော်ကျွန်တော်ကနေ့စဉ်မနေ့10နာရီဆိုရင်ကျွန်တော်ဖတ်ပြတဲ့စာအုပ်တွေပုံမှန်လွှင့်ပေးနေတယ်ပေါ့လေ။အဲဒီ YouTube Channel မှာလည်းအဲ New Family YouTube Channel မှာလည်းလွှင့်ပေးနေတယ်။ကျွန်တော်ပြောချင်တာကဒီအပိုင်း3မှာဒီကမ္မဖလားပိုင်းသုံးမှာပေါ့နော်အကောင့်နံပါတ်ကအမအဲမိန်းကလေးနံပါတ်နဲ့မို့လို့အမရင်မျိုးခိုင်ရဲ့အမမတ်အေးကျွယ်ရဲ့ကိုကျေးဇူးတင်ပါတယ်ပေါ့နော်သူတို့တွေကျွန်တော်ကိုအဲတုန်းကပြောခဲ့တာရှိပါတယ်ဟိုသူတို့အထင်ပါစင်အောင်ပေါ့နော်အထင်ပါစင်အောင်အထင်တက်တက်စင်လွဲတာမျိုးပြောတာနေမှာပေါ့နော်မြန်မာစာကလည်းနည်းနည်းလေးတော့ဘယ်လိုခေါ်မလဲအတိမ်ဆောင်မခံဘူးအဲ့ဒီမှာအမတယောက်ကsorry အထင်ပါစင်အောင်ကျွန်တော်အထင်ပါစင်အောင်လွဲသွားတယ်ဆိုတဲ့ဟာနေရာလေးနဲ့တူတယ်ပေါ့နော်ကျွန်တော်ကောင်းကောင်းမမှတ်မိလို့အမရင်မျိုးခိုင်ကျွန်တော်ကိုပြုပြင်ပေးပါရယ်အမရင်မျိုးခိုင်ကိုလည်းဒီဟာကိုနားထောင်နေဆိုရင်ကျွန်တော်ကျေးဇူးတင်တဲ့ကြောင့်ပြောပြရစီပေါ့နော်အဲ့မှာအမကနေပြီးတော့ comment လေးတစ်ခုရေးပါရယ်အထင်ပါစင်အောင်သူကအထင်ပါစင်အောင်မဟုတ်ဘူးပေါ့နော်အထင်ပါစင်အောင်ပါစင်ဆိုတော့အကုန်လုံးလွဲတာကိုအဲ့လိုမျိုးဟိုပြောချင်တာဆိုပြီးတော့အမကနေပြီးတော့အဲ့အဖြတ်တော်လေးသူပြန်ဖြတ်ပေးပြီးတော့ကျွန်တော်ကိုcommonly မှာရေးပြီးတော့ပြုပြင်ပေးတာပေါ့လေအမားလေးကိုပြုပြင်ပေးတယ်အဲ့အတွက်ကိုအမရင်မျိုးခိုင်ကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အဲနောက်တစ်ယောက်ကကြတော့အမအေးကျွယ်ကျွန်တော်ကဟို YouTube မှာကျွန်တော်လည်းဟို comment တွေအပိတ်ခံခံနေရတယ်ပေါ့နော်ဘာဖြစ်လို့မှန်းလည်းမသိဘူးအမင်းကို one day ဟိုဒီ comment pass လုပ်တယ် one day pass လုပ်တယ်ဒါပဲသူကလာလာပြီးကျွန်တော်ကတော့ပြနေတယ်အဲ့တော့ကျွန်တော် reply ပြန်ချင်ပေမဲ့ပြန်လို့မရကျွန်တော်ပြန်ကြည့်ပါရတယ်အဲ comment လေးကျွန်တော်ပြန်ကြည့်ဝင်ကြည့်တယ်ပေါ့နော်အဲဝင်ကြည့်တယ်အဲကျွန်တော်ပြုပြင်စရာရှိတာပြုပြင်လို့ရအောင်ပေါ့ဟိုဒီဖတ်ပြနေတဲ့အချိန်မှာကျွန်တော်တို့နားထောင်လို့လည်းကောင်းအောင်အဲတစ်ဖက်ဟိုကျွန်တော်ဒီဆရာကြီးရဲ့ဝတ္ထုကိုလည်းရလာမပြက်အောင်ပေါ့နော်ကျွန်တော်အမြဲတမ်းသတိထားပြီးဟိုနေ့ပြတယ်အဲ့ဒီမှာအမအေးကျွေးရလည်းအပိုင်း3မှာပဲတော့ကျွန်တော်ထင်တယ်ပေါ့နော်အပိုင်း3နဲ့4တော့ကျွန်တော်သိမမှတ်မိတော့ပါဘူးအဲဒါနှုတ်လေးတစ်ခုမှတော့ကျွန်တော်ခြိုက်လိုက်တယ်ဒါပေမဲ့တော့ဘယ်အပိုင်းဆိုတော့ကျွန်တော်အပိုင်းနဲ့မမှတ်မထားလို့ကျွန်တော်အမရာဇဝတ်ဖတ်ဆိုပြီးကျွန်တော်ကဖတ်လိုက်တယ်ပေါ့နော်အမရာဇဝတ်ဖတ်ဆိုပြီးသူကတွဲဖတ်ရပါတယ်ဆိုပြီးတော့ကျွန်တော်ပြန်ပြီးတော့ပြုပြင်ပေးထားတာရှိပါတယ်အဲ့တော့အမအေးကျွေးကိုလည်းကျွန်တော်
ကျေးဇူးအများကြီးတင်ပါတယ်ပေါ့နော်နောက်တစ်ယောက်တော့ရှိသေးရဲ့ကျွန်တော်မမှတ်မိတော့လို့ဒါအဲ့ဒီတယောက်ကိုကျွန်တော်အဲ့ဒါတော့ဟိုကအကောင့်ကတော့ဒီယောက်ျားလေးနာမည်နဲ့ပေါ့လေအကိုတယောက်ပါပဲသူကလည်းအဲ့ဒါပြောထားတာရှိတယ်ပြောထားဆိုတာကျွန်တော်ဒီလိုနေရာလေးမှာဒီလိုလေးဖက်လိုက်တော့ပိုကောင်းပါတယ်ဆိုတာမျိုးဟိုပြောထားတာရှိပေါ့နော်အကောင့်နာမည်တော့ကျွန်တော်မမှတ်မိတော့ပါဘူးဒါကြောင့်မလို့ကျွန်တော်ကဖက်တဲ့နေရာမှာဝိတုရဲ့ရတမပြတ်အောင်ရယ်ကိုဖက်လိုက်တဲ့အတွက်ကြောင့်ပေါ့နော်အဲနားစင်ခံစားသူစိတ်နှောက်ရှက်ဖြစ်မှာကိုကျွန်တော်အရန်စိုးရိမ်ပါတယ်စိတ်နှောက်ရှက်ဖြစ်မှာစိုးရိမ်နေဆိုတာကဒီရတကြီးပြက်ပြီးတော့ပေါ့နော်ဟာတချို့ကြတော့ဒါဟိုတလုံးမှာကျွန်တော်သိရတော့ရုပ်ရှင်ရှိတယ်ဆိုတော့ကျွန်တော်ကြည့်လိုက်တော့ဟုတ်တယ်ဗျရုပ်ရှင် Facebook မှာပေါ်လာတာရှိတယ်ကျွန်တော်ပြည်ဒီဦးလားမသိဘူးပေါ့နော်အဲ့လိုမင်းသားနဲ့ဟိုပြည်ဒီဦးလို့ထင်ပါတယ်အဲရိုက်ထားလေးရှိတယ်ဒါပေမဲ့ကျွန်တော်ကြည့်တော့မကြည့်ရသေးဘူးပေါ့အဲ့တော့အဲ့လိုမျိုးဟိုနားထောင်ဘူးလေလို့ရှိမဲ့ဒီဝိတုကိုရုပ်ရှင်ဖြစ်ပြောင်းပြီးရုပ်ရှင်ရိုက်ကူးပြီးတော့ကြည့်ဘူးလေလို့ရှိမှာပေါ့နော်အဲ့လိုမျိုးလေးမှာရတပြတ်မှာကျွန်တော်ကြောက်ပါတယ်ဆိုတော့ကျွန်တော်ဒီဝိတုကိုဖက်ပြခဲ့တဲ့နေရာမှာကျွန်တော်ရဲ့စာဖတ်အားစွမ်းရည်အားနည်းမှုကြောင့်ပေါ့ဝိတုရဲ့ရတကိုတော့လည်းကောင်းနားဆင်သူစာဖတ်သူများရဲ့နားထဲမှာဟိုအစိတ်နောက်ရဲ့ဖြစ်စေခဲ့သည်ရှိတော့ကျွန်တော်ကိုသီးခံခွန့်လွတ်နားလည်ပေးကြပါရန်ဆရာကြီးတင့်တယ်နှင်းတကွာဆရာကြီးဆွေတော်မျိုးတော်ပေါင်းစာဖတ်သူနားဆင်သူများအားလုံးကိုကျွန်တော်အနေနဲ့အနုညွန့်မေတ္တာရက်ခံတောင်းပန်အပ်ပါတယ်ခင်ဗျာကျွန်တော်နဲ့အတူအဆုံးထိလိုက်ပါနားဆင်ခံစားပေးခဲ့တဲ့အတွက်လည်းကျေးဇူးအများကြီးတင်ရပါတယ်ခင်ဗျာအားလုံးကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေအေးအန္တရာယ်ပေါင်းပါလဲကင်းဝေးကြပါစေကျွန်တော်ဖုံးမြတ်ထင်ပါခင်ဗျာ